လီစွာညစာဖတ်ရှိပါအင်းနမခရိုက်တက်ဂရိုက်ထောက်သွင်းအားရှိစင်ငါခုနိုင်ဒုတိယဒါဂူလာဆန်စီတုံရဲ့ခရိုက်တက်ဂရိုက်2023ခုနိုင်မေလာတရဲ့တနော်လာနေအော်ဂန်ဘီဇနစ်မီဒီယာဤညစာဘက်စီစီကဘရန်လိုဂရိုဆိုလိုက်ပါရယ်ဒီနေ့စီစီမှာစီစီမောအဖိုင်အကျွမ်းရှောင်းထွေးညိုကတာဝန်ယူပြီးခင်တဒောင်းဒီကိုမဆိုင်စင်လုံးနဲ့ကိုတင်ညာရူကပေါ်ပတ်ထားစပါအခုနောက်ထော်ကြရဖို့တဒောင်းဒီကတော့ခါစိုက်တွေစိုက်ကန်တိုင်းမေလာကိုရန်ဤမှာဖွန်ဖို့ဆိုရတဲ့တောင်းအလုံးသမားနီမှာအိုင်မတိုက်ပေါင်တထိုးစိုက်ပုဆွေတောင်နဲ့ရခိုင်ပါဝမြန်မာပြည်ဒေသတချို့မှာအပူရှင်တိုက်သမာ9ဒီဂရီစင်တီဂရိတ်နဲ့အထက်တိုးလာနေဆွေတောင်လေးချောင်းရင်သားပင်လာရီရဟန်းရင်နိုင်စင်တိုက်ပြီလို့အမေရိကန်ရာကြီးစိုက်စီ3ဝတီဆုံးဆွေတောင်တည်းပါဝပေရောင်းပေပါနဲ့အာဇေတောင်ဒီကိုပရပါပီလာဘောဖိုက်ပါရယ်တာလီစွာညာစာဖတ်ရှိပါဒုတိယဂရမ်ရောတဲ့အမျိုးသားနဲ့အခါအနောက်ကိုမုတ်တုံးမှကြုံပါဆွေးတရားနဲ့ဆိုင်ဆောင်ပါရယ်ဒုတိယဂရမ်ရောတဲ့အမျိုးသားနဲ့အခါအနောက်ကိုမုတ်တုံးရောမညံကုန်လေးမရက်ွယ်မှာဒီနေ့မီလာတရယ်နေမုထဆိုင်နာရီကစာလို့စင်နာရီအထိကြုံပါဖလောက်ခါကောက်တရားပါရယ်အခါအနောက်ကိုတတ်တန်ရသောစာပေနဲ့ရကျမအတန်ကဥဆောင်းကြုံပါခါစွာပြိုက်ပြီးကတန်းလူမျိုးအေးတမိုင်းဆရာဟိုပရိုမိုတီရောရာဂါဒီနဲ့ဖြိုပြေခါပနာအခါအနောက်ကရခိုင်မြို့တိုင်းနဲ့ခမီးစားတဲ့မြို့နယ်စုဆိုင်ရာအဖွဲ့အစည်းတကလူအုပ်ရဲ့သုံးရလောက်တဲရောက်ခခဲ့တယ်လို့သိရပါတယ်။တန်အမျိုးသားနေကို2022ခုနှစ်မေလတရနေ့မှာစတင်ကြံပါခပြီးကတန်လူမျိုးတွေစေလုံးညီညွဲရီရောရာရဲ့ချင်းမွန်တီကိုဖော်ထောင်နိုင်ရီနဲ့တမျိုးသားလုံးအပညာရီကြောင်းမာရီလူမော်ရီစားတဲ့ကန်တာဖွန်ပရိုတိုတနာရီအတော်အခါအနောက်ကြံပါပလိုရန်စာဖရိုက်ကအခါအနောက်စီစဲကြံပါရီလူတွေကပရိုကာထားပါတယ်။တန်လူမျိုးရဲ့အခါအနောက်ကိုအယယာ၌တကအကောင်မျိုးကမကြုံပါနိုင်ခါကလေးကွန်ဂါရဲ့2022ခုနှစ်ကစတောင်လို့နှိုက်ဆိုင်ကြုံပါလာစွာပြိုင်ပနာလဲဟင်းဆိုကေနကိမရောက်ကြုံပါကစွာပြိုင်ကောတရားပါရင်ရခိုင်ပင်မတန်လူမျိုးအမျိုးစုစောစိုက်တွေးပုံနာကျွန်မရာဦးကြောက်တော့ဘူတီတောင်နဲ့မော်ဒိုစားရဲမျိုးနဲ့ဒီမှာပရန်ကင်းနေတယ်လို့ဟင်းနေကောလေးသိဟင်ရပါရင်တဆယ်ဒီမှာပါအလောက်သမားနီးမှာအမတိုက်ပောင်တထောင်စိုက်ပျိုးဆိုရတဲ့တောင်ပါတဘာဝပန်းဝန်းကြောင့်ထင်းထင်းပေါ်ရေရေလို့အမရိုနီမှာတိုက်ပောင်တထောင်ကိုဒီနီမီလာတရယ်နီအလောက်သမားနီးမှာမျိုးစိရှာစိုက်ပျိုးခါကောက်တရားပါရင်တဘာဝပန်းဝန်းကြောင့်နဲ့ပရာဒိုဒီထင်းထင်းဆော့ဆော့ရေးဆော့ရဲနေရလို့ဦးမျိုးလောင်အောင်ဦးဆော့ရဲအဖွဲကအမရိုနီရှိုက်ပူမာရာနဲ့လောပွန်ကြရာကပရိရှော့တုတ်တဲ့ဟင်ပျိုးဦးရဲ့မှာမျိုးစိရှာစိုက်ပျိုးခါစာဖရိုက်ကောက်တရားပါရင်ရောင်အပါတီမှာကောက်ကိုမညံရှိုက်ပါနဲ့ပနေမှာစားရရီမေကိုထင်းသိမ်းနေတဲ့အပါဒီနဲ့အသီးစားအပါဒီပါဝံကောင်ကိုတိုင်ပါဝံမျိုးစီရှာစိုက်ပျိုးခါရဲလူတကာပရိုကာထပါရယ်တိုက်တော်ဒီတိုက်ပါဒီနဲ့ပရာဒိုဒီမှာတဘာဝပန်ဝန်းကြောင့်ကိုအဓိကအထောက်ကိုပြည့်ရအပရန်လူသားဒီအဓိကလော်အရဲအောက်ဆီဂျင်ကိုထောက်လွှမ်းပြီးခါစားပါရာပရန်တဘာဝပန်ဝန်းကြောင့်ကိုဖြည့်ဆည်းပိုက်တဲ့ကောက်ပေါင်းကိုလည်းစောက်ယူပေးနိုင်ပြီးကေမရင်တိုင်ဆမ်မွန်နဲ့တဘာဝအန်ဒရီဖရိုက်ပိုစီနေမွန်ကိုလည်းရိုးချစီကောက်လေးတင်ဟင်ရပါရယ်အရာတဘောက်ကတော့ကစိုက်တွေစိုက်ကန်တိုက်ကိုမေလာကိုရဲနီမှာစားတောင်ဖွန်လေးဖို့ဆိုရတဲ့တောင်ပါကလာတောင်စီမာကင်းရဲ့အစိုက်ပိတ်တစ်ခုဖရိုက်တဲ့စိုက်တွေစိုက်ကန်တိုက်ကိုလာဖို့မေလာကိုရဲနီမှာစားတောင်ဖွန်လေးဖို့ဖရိုက်ကောက်တရားပါရယ်စိုက်ကန်တိုက်ဖွန်ဖို့အိန္ဒိယအရာဟင်းဒီဆိုလာဖို့မေလာလူရဲနီမှာအိန္ဒိယနိုင်ငံကာလာကက်တောမရဟင်းစီမာရီယာပရက်ဆိုင်မူကစိုက်ကန်ကထွက်ခွာလာပြီးကမေလာကိုရဲနီမှာစိုက်တွေစိုက်ကန်တော်ရောက်ဖို့လို့တရားပါရယ်ဖိုက်ကာတာရဲ့အထုကိုစလေဒီမှာမေလာကိုရနီမူထားပိုင်းမှာအထူးလေရိုက်တီနဲ့စိုက်တွေတော်လာဖို့ဖရက်ပီကစိုက်ကောင်ဖွန်ပွေးကိုတို့ကမေလာကိုရနီမူထား9နာရီကစလုံး10နာရီအထိပူလောက်လောက်ဖို့လို့တရားပါရယ်စိုက်တွေစိုက်ကန်တိုက်ဖွန်လဲပြပါကစိုက်တွေစိုက်ကန်နဲ့ကာလာကက်တော့စိုက်ကောင်တို့တာရှင်ငေါ်တော်ခရာတော်တုံပတီဒိုင်ရက်ကုန်သေးလောက်ဖို့ဖရက်ပီကစိုက်တွေစိုက်ကန်ကနေတစားဘလဝမရတော့ကလာဒါမရကပရီတော်ရီတုံပတီနဲ့ပြည်စေဖို့လို့တရားပါရယ်ကလာဒန်စီမံကေကို2019နိုင်ငံအိန္ဒိယနဲ့သဘောတူလဲမယ်ရီထောကာပီကေအိန္ဒိယဘက်ကအမေရိကန်ဒေါ်လာ300ရာနေမှန်နာပနာ2019ခုနှစ်စက်တင်ဘာလကစလို့အကောက်တွေဖို့ဆော်ဝဲနေကောလေတည်ဟင်ရပါရင်ဗာလီဇိုညာဇာဖာရှင်ပါထိုင်းမှာအလုံးသမား300ကျော်ဆန်ဒါပရာဆိုတဲ့တဲ့တော်ကိုအရင်ဆုံးပရပရပြပါမယ်ဒီနေ့မေတရာနေ့ကြာတော့တယ်အပရိပရိဆိုင်ရာအလုံးသမားနဲ့အထင်အမှန်ဖရိုက်ထိုင်းနိုင်ငံဘန်ကောက်မြို့မှာမြန်မာရီပရော့အလုံးသမားအပါဝင်ထိုင်းအလုံးသမားသမဂါတီပူပေါင်းလို့အလုံးသမား300ကျော်တို့အလုံးသမားအခွန်ရဲရာဟင်ရီအတော့
dini metrani mood habai ma sanda praha ke baare. Sanda pra alo dhamma di zo. Sanda pra alo dhamma di zo. Bengamro akhe gen ubede sara ati ime chao dai ga asura yon ati shida lan shao kha ke zo ba. Hribra alo dhamma di eto anesong loka laza rahin ri. Kuan sa mingkong alo dhamma di akhon ari go tumra piri. Thayna ngay aton alo dhamma afwe miya lele sa phwezikon piri. Thayra mrema alo dhamma di atha utha sara sadhan di go thayna ngay ma tatan tonai bo. Thayma mrema thana ngay nhinai swinari apawon ashala di go tauso khaage baare. Tauso sha di go thayna ngay alo dhamma wangri badole bupi lapo lo tira baare. Aradabo unni ne lichanringa prenare rahein nasi taimi lo American arahi saithi tumyao tisunlare akra go prabrabi baame. American ngay Alaska Prenema Sari Lichanlo Prenare Rahane Si Timiraga Rahane Piajabrige Arahin Saiti Tonyo Tisonagra American Saitaga Ibrin Sikuranima Topran Kabare Takamon Pribor Kare AH 60 Apache Rahane Nasanza Brigare Ibrin Sikanani Ninkon Tanari Lama Donnelly Lichanri Iriaga Pren Allah Taikai Piajahazo Pribare Tisongare Ludima Athana Seshanane Thonsi Konaire Duriane Tadiade Arahi Shok Nayone Atat thong sin nai re Arakan budiyao phrai bare Rahain pyajamon don site ni yama akhon phrai bare ni rama ti sun khari ge naw tiya go do sirin do posa re lan ma ti sun la re lo so ba re naw da dran ra re tiya go le sirin do posa tho tin graw American site ga so ba re agu Rahain pyajamon so Kentucky printer ma nyi li chang re mission takhu aton HH 16 black hack Rahain na song pyaja lo site taw go yau ti sun khari naw talam break khon ma Taman private car sale private. Your Rahain ya shang shang timing car re price ni atte sai go do kha sa lo sun san size ni re lo ti hin ra ba re. Sala bre ge rakha ya pa wan mrema bre data de shu ma apu shin tai da tama 9 degree centigrade na atha to la nai so re tanaw go proper bi ba me. Rakha bre apa wan mrema bre data de shu ma apu shin tai da tama 9 degree centigrade na atha to la nai ground moli wata na zala be da nyang gram mo u si thana ga ati bi thauk plan tha ba re. A bush in Tula Nare de Dadi ma, Nibido, Sakai Tai Aubai, Mandele Tai, Makwe Tai, Peku Tai, Rangon Tai, Iraudi Tai, Shambri, Rakai Brine, Kanyoni Prinero Playground, Mozanaga Sobari, A bush in Nota Mongro, A bushet, the D Librige, Tisumundi Praila Nagrao, Jamari Wangi Tanagale, the D Pita Bari, A bush in Amrosum Prairie, Mwende Sinanariga, Mwende Thunari T. Aproma Togabo, Aprango matoma pray thorabo suge akakwe ti wathau saulo lagebo khanago desore masongshu zibone sadere prenle phitambo asahinre ashaladi go chanware wangi thana ga atibri thopran tha bare salabege agazadrani go propra pi shamare halon so taradi twon go ngase pya suwe tanama Masidiga, Ebila Tonsi Treni, Fuetango, Nogodogone, and Erakari Puma. Taze Mohalonso, and I go to go to Yukabi and now. Taradi Dongonga se prima go tiabari. And then I say Nina Arihe, Halonso. Taradi ma prebuson Dongonga se prima capike, Primiali Puebo Tonsema, Tonsi Lego, Shambiali Shabuima, Sinago, Ebibla Dongwema, Tongo, Libla Nabuima to go to Yutago tiabari. Ya bra halanso pray with the might a shell tara di adon primyale tongo a myo song aprai sanshin tantare andu kone alan shiro e sanshin ko ba lai min lai ko ti ya ba rin halanso oroma taita le ngo ko ma ko a myo song twan yu tare ka se tama pray bi ke lai chang pui sai di ma le andu kone alan shiro e sanshin ko chop pray na ke hin ba rin lai ma ma si di adan so halan e tongo di ne Premierly maybe see ma rame can I say crown mane a sound tiny ama ready ni go let the hiya bari. Rada bow nine pan and devag zetamati low a ground, the hand prosu like the dango probably bummy. Estan Vilago and Naira Harepima mayo con in Bruno Panada is sensor in a pedalo, mayo nebra tanga, subla di second I go a thoma, pan and debug zetamati low a ground, prosu like bari. Vilane Bima Panadezo Polo Lina de a kangani gazana cabari. Private was Zaba Pia Bigazera Bosuzo, Dire, Zajima Zaba Gazera Bosuzo Gale Nalire, Younger Athama, Dubai Gazatamati Luetilo, Tahanga Sobari, Younger Brat Tahanga, Thuga Athango Sagodia, Pride by, Athan Don Swan on the Amyagi Pinai Bari, Thuma Sayar Tademo, Canary Himundi Amyagi Hire, Pravima Anayushanre Soga, Young by Milk Gazatama, Cauti Luebari Hule, Prasu Cabari, Athana Sejanari Panadezo, Tigura the Premier League Puma.
Mayo Thunder Thongs at the Whip Bong Gazette Tazama, Krago Thong Tabrigan, Goof and Demo Kanagi Blue Tabare. Hobare, a general organ business mediaga, Tolon Don Sabine is Edigo, Facebook Brown, YouTube, Telegram Shanine, Google Pogazumale, Waranda Tone Begay, Android Pondia Dwa, Organ Business Media Application Ole, Google Play Store Ma, Download Open and Tone Bare, Araka Bidu Pida Mipa Bidu Boro, จำมาหรอนไลน์ไซต์วางอีชาบีเกไปอาลาไปเนี่ยแต่ดีกว่าไปเซนเกบาซิโลอาจารย์อาร์แกนเบสส์มีเดียกาสุดดังไม่ได้พูดอะไรบ้างเลยน่าทบิคาลูจิซูทูดังให้บ้างเลย